ရော်ဒီတိုင်းဒေသကြီးပသိခရိုင်တာပေါင်းမြို့နယ်ကြည်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှဦးစီးဖွင့်လှစ်သည့်အသက်မိုးဝမ်းကြောင်းအထောက်အကူပြုအခြေခံအချုပ်ဆက်သင်တန်းဖွင့်ပွဲအခမ်းအနားကိုယနေ့နဲ့ဆယ်နာရီချင်းကမြို့နယ်ကြည်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနအစည်းအဝေးခန်းမ၌ကျင်းပပြုလုပ်ခဲ့ပါတယ်ခင်ဗျာ။အခမ်းအနားတွင်ပသိခရိုင်ကြည်လက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှခရိုင်ဦးစီးမှုဦးစီယာဇော်မျိုးကအဖွင့်မှစကားပြောကြားပြီးမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမင်းအရာထိုက်ကအမှားစကားပြောကြားရာတွင်တင်နန်းတစ်ခုတက်ရောက်ရာတွင်စိတ်ပါလက်ပါနှင့်အချက်အလက်တွေကိုကိုယ်တိုင်တင်ကြားဖို့လိုပါကြောင်းအမျိုးသမီးများအတွက်လိုအပ်သည့်ပညာတစ်ခုဖြစ်ပါကြောင်းမိမိတို့ဒီဇိုင်နာကောင်းတစ်ယောက်ဖြစ်အောင်လ ీల ာတင် जा ပြီးမိသားစုဘဝတိုးတက်အောင်လှုပ်ဆောင်ဖို့လိုပါကြောင်းပြောကြားခဲ့ပါတယ်ခင်ဗျာလက်၍မြို့နယ်ကြည်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဒေါ်တင်တင်ွယ်ကတင်နန်းနှင့်ပတ်သက်၍ရှင်းလင်းပြောကြားရာတွင်တင်နန်းကာလအတွင်းတင် जा ပေးမှုအပေါ်ဂယုတဆိုင်လေးလာတင် जा ဖို့လိုပါကြောင်းမိမိတို့ဌာနအနေဖြင့်2024-25ဘဏ္ဍာနှစ်အတွင်းတင် जा ခွင့်ရရှိသည့်တင်နန်းတစ်ခုဖြစ်ပါကြောင်းပြောကြားခဲ့ပြီးတင်နန်းဆရာမဒေါ်ပပဝင်းကတင် जा မိဘာသာရပ်နှင့်ပတ်သက်၍အသေးစိတ်ရှင်းလင်းပြောကြားခဲ့ပါတယ်ခင်ဗျာမြို့နယ်ကြည်လက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဒေါ်တင်တင်ရွယ်ကတင်နန်းနှင့်ပတ်သက်၍ယခုလိုပဲရှင်းလင်းပြောကြားခဲ့ပါရခင်ဗျာ။ဒါကတော့သာပေါင်းမြို့နယ်ချင်းရဒေသဖွံ့ဖြိုးတိုးတက်ဦးစီးဌာနကမြို့နယ်ဦးစီးမှုတင်တင်ရွယ်ဖြစ်ပါလေရှင်။ဖွင့်လိုက်ရတဲ့ရည်ရွယ်ချက်ကတော့ချင်းရနယ်ပြည်သူများအလောက်ကိုင်းခွန်လန်းနဲ့မိသားစုဝင်တိုးပွားလာစေရန်ဆိုတဲ့ရည်ရွယ်ချက်နဲ့ကျွန်တော်တင်နန်းတွေကိုဖွင့်လိုက်ရရှိပါလေရှင်။မြို့နယ်မှာဆိုရင်နှစ်အချက်ရေး19ချိန်ဖွင့်လိုက်ခဲ့ပါရတယ်။ဒီ2024-2025ဘဏ္ဍာရေးနှစ်မှာဆိုရင်အတံမွေးသားထောက်ကူပြည်တဲ့နဲ့ချက်ကအဆက်ဆက်တင်နန်းကိုအကျေးဖွင့်လွှတ်သွားမှာဖြစ်ပါတယ်ရှင်။ဒီကံအထုတ်ဆက်တင်နန်းကိုတင်နန်းသားဥယေ30နဲ့25ရဲ့ကြာဟိုအခမဲ့တင်ကြားပို့ထပ်သွားဖြစ်ပါတယ်ရှင်။ဒီတင်ကိုတာဝန်မျိုးနဲ့ပြန်ဆက်မှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။